ထဲမှာတည်ရဲလိုက်ခံရရင်ပြေးကျင်နိုင်ပြေးလို့မရ။စကားပြောကျင်ရင်လည်းပြောကျင်နိုင်ပြောလို့မရ။ဒါမျိုးတွေကြုံဘူးလား။အခုပြောပြပေးသွားမှာအိမ်မက်ထဲမှာလုံးဝလုံးလို့မရတဲ့အရာတွေကြောင့်ပဲဖြစ်ပါတယ်။ပထမတစ်ခုကစာတွေ၊နံပါတ်တွေကိုဖတ်လို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့အိမ်နေတဲ့အချိန်မှာဘာသာစကားကိုနားလည်နိုင်စွမ်းရှိတဲ့အုံနောက်အစိပ်ပိုင်းကလှုပ်ရှားမှုအားနည်းသွားပါပြီ။ဒါကြောင့်အိမ်မက်ထဲမှာစာဖတ်မယ်ဆိုရင်ဝါးနေတာမျိုးအတိတ်ပဲမရှိရပေါက်ကိရစာတွေဖြစ်နေရတယ်။စကလုံးတွေကကကြီးလိုလိုခဝေးလိုလိုမသိမကွဲဖြစ်နေရတယ်။ကိုလုံးဝမသိရဘာသာစကားတမျိုးလိုဖြစ်နေရမျိုးဒါမျိုးတွေဖြစ်တတ်ပါတယ်။စာဖတ်လို့မရသလိုပဲစာရေးတာစကားပြောတာနာရီကြည့်တာတွေလည်းခက်ခဲတယ်လို့ဖတ်ရှုရပါတယ်။ဒါပေမဲ့စာရေးစရာတွေကြပြစရာတွေကြတော့အဲ့ဒီအတိတ်ပဲမရှိရစာတွေကိုပဲရအောင်ဖတ်ပြီးတော့နိုးလာတဲ့အချိန်ထိမှတ်မိနိုင်စွမ်းရှိရဆိုပြီးတော့စိတ်ပညာရှင်တွေကပြောပြထားပါတယ်။နောက်တစ်ခုကတော့လူတိုင်းကြုံမှုကြလားမသိဘူး။အိမ်မက်ထဲမှာပြေးလို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့အိတ်နေတဲ့အချိန်မှာအိမ်မက်ထဲရလိုမျိုးအပြင်မှာလိုင်းမလို့အောင်အုံနောက်ကခန္ဓာကိုယ်ရဲ့လှုပ်ရှားမှုအလုံးပိတ်ချထားတဲ့လုပ်ငန်းစဉ်ကြောင့်အိမ်မက်ထဲမှာပါလှုပ်မရဖြစ်တာဖြစ်ပါတယ်။ဒါကြောင့်အိမ်မက်ထဲမှာပြေးလို့မရပဲနဲ့ဒေါင်းလိုက်ခုတ်ပဲဆိုရင်တော့ရနေရပဲဖြစ်ပါတယ်။အိမ်မက်ထဲမှာလုံးလို့မရတဲ့နောက်တစ်ခုကမှန်ထဲမှာကိုက်ကိုက်ကိုကြည့်လို့မရပါဘူး။အိတ်နေတဲ့အချိန်မှာအုံနောက်ကကိုယ့်ရဲ့ပုံရိပ်အစ်စ်မန်ကိုဖန်တီးနိုင်စွာမရှိပါဘူး။ဒါကြောင့်အိမ်မက်တွေထဲမှာမှန်တွေကိုတွေ့ရခဲ့ပြီးတော့မှန်တွေ့လို့ကိုကိုကိုပြန်ကြည့်မယ်ဆိုရင်လေရုပ်ပြောင်မှန်တွေထဲမှာမြင်နေရတယ်လို့မျိုးဖြစ်တတ်ပါတယ်။ဒါတွေကတော့အိမ်မက်ထဲမှာလုံးလို့မရတဲ့အရာတွေဖြစ်ပါတယ်။ဒါတွေအပြင်အိမ်မက်ထဲမှာလုံးလို့မရတဲ့တခြားအရာတွေအများကြီးရှိပါတယ်။ဥပမာမီးအဖွင့်ပိတ်လုံးလို့မရဘူး။တစ်ခုခုဆိုရင်ပြန်စဉ်းစားလို့မရဘူး။အနက်အရာသာခံလို့မရဘူး။စသဖြင့်ပေါ့။တခြားကြုံမှုတာရှိရင်လေပြောပြပေးခဲ့လို့ရပါတယ်။ကဲနောက်ပိုင်းမှာလဲစိတ်ဝင်စားစရာအကြောင်းအရာတွေနဲ့တူပြန်လာခဲ့ပါမယ်။